ဩဂတ်လနေ့ရက်နေ့ကမြောက်ပိုင်းခရိုင်တရားရုံးမှာဥက္ကဋ္ဌအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကိုအောင်ဝင်းစိုးကိုစစ်ဆေးနေချိန်မှာတရားလိုဘက်က၈နေဦးနေလာကကြည်လင်းကိုတော်သားဆိုပြီးခိုင်တိုင်းတုံတုံစစ်ဆေးခဲ့ပါတယ်။အဲ့ဒီမှာကိုကြည်လင်းကိုစရာဖြိုးတို့ကရဲခဲ့ကြလို့တရားလိုရှင်းနေတဲ့သူတို့အကြားတရားရုံးအတွင်းကတော့ကဆဖြစ်ခဲ့လို့ခုံရုံးတရားသူကြီးတွေကဟန်သားခဲ့ရပါတယ်။အဲ့ဒီအချိန်မှာဥရောပဆန်းအောင်ကဝင်ရောက်ပြောဆိုခဲ့တာကြောင့်တရားရုံးမထီမဲမြင်မှုနဲ့တရားစွဲဖို့ဩဂတ်လ18ရက်နေ့ရုံးထုတ်စစ်ဆေးပြီးချိန်မှာကိုစီယာဖြိုးကကြမ်းကြိမ်ခဲ့တာပါ။အော်ဟိုနေ့ကကျွန်တော်တန်ရှင်းချင်းခတ်ပါဆိုပြီးတော့မှမမှန်ရန်ပြောတာနဲ့ပတ်သက်ပြီးတော့ကျွန်တော်ကဥရောပဆန်းအောင်တရားစွဲဖို့အတွက်တောင်တိုင်းတရားလို့ကျွန်တော်ဒီလိုပြောဖို့အတွက်ကြမ်းကြိမ်ပါ။အခုနေ့လာတော့မပေါ့ဘာဖြစ်လို့လဲဆိုတော့ဥနေလာဟိုတရားရုံးမှာပြောခွင့်ရှိတဲ့အခွင့်ကောင်းဆောင်အဲ့တော့ဥနေလာပြောခွင့်ရှိတယ်ဘောပဲဆောင်းကပြောခွင့်မရှိဘူးတရားရုံးမှာဥနေလာရဲ့အောက်မှာပဲလိုက်ရတယ်အဲ့ဒါတရားရုံးကိုပြောလို့လေတရားရုံးကိုလည်းပဲသူကပြောပိုင်ခွင့်ပြင်ထားပိုင်ခွင့်ရှိတယ်တရားလွှတ်တော်ရှင်းနေဦးရောဘတ်ဆန်းအောင်ကတော့အသက်ခံခဲ့ရတဲ့ဦးနေဝင်ဘက်ကနေလိုက်ပါဆောင်ရွက်နေတဲ့ရှင်းနေဖြစ်တာကြောင့်တရားရုံးအတွင်းတည်ငြိမ်မှုရှိဖို့အခုလိုပြောဆိုတာကရှင်းနေတယောက်ရဲ့လုပ်ပိုင်ခွင့်ကပြောဆိုတာလို့ပြောပါတယ်ဒီအမှုကိုဦးဆောင်စစ်ဆေးနေတဲ့တရားလွှတ်တော်ရှင်းနေဦးနေလာကတော့ဦးရောဘတ်ဆန်းအောင်အနေနဲ့ဒီအမှုအတွက်ပါဝါယူထားတဲ့ရှင်းနေဖြစ်တာကြောင့်အခုလိုပြောဆိုခဲ့တာဟာရုံးရင်းဆန်ကမဖြစ်အောင်ထိန်းသိမ်းပြောဆိုပိုင်ခွင့်ရှိတယ်လို့မှတ်ချက်ပေးပါတယ်တရားရုံးချိန်မှာလူဒီဇေယျဖြိုးနဲ့သူ့ရဲ့ဇနီးကခေါင်းချင်းကပ်ပြီးတော့ရှင်နေတာကိုကျွန်တော်တွေ့ရပါတယ်။နောက်တစ်ခါဇေယျဖြိုးကနေပြီးတော့ဘုံနဲ့မတက်ထပြီးတော့ဒီကြမ်းတမ်းတဲ့အမူအရာမျိုးကြီးပြုလုပ်တာကိုတွေ့ရပါတယ်။အဲဒီအတွက်ကြောင့်မလို့ဥရောပဆန်းဝါကလည်းပဲဒီရေဒီအားလုံးကိုထိမ့်သိမ့်ဖို့ပြောတယ်။အော်တနည်းအားဖြင့်ပြောရရင်ဆိုတော့ပြိပက္ခနည်းနည်းဟိုဒီရုံးဆန်ကနည်းနည်းဖြစ်သွားတယ်ပေါ့ဗျာ။ဒီရုံးဆန်ကနဲ့ပတ်သက်ပြီးတော့တရားသူကြီးတွေကနေပြီးတော့အဲ့ဒီနေရာအဲ့ရုံးမှာထိမ့်သိမ့်လိုက်ပြီလား။ထင်းတင်းတင်းဆောင်ရထားပြီးသားသက်သက်ရတရားရုံးကအဲ့ချိန်ကာလမှာအခုဒီခုံရုံးကနေပြီးတော့တစုံတရာမှားယွင်းမှုရှိမှဆိုရင်တခါလေအရေးယူလို့ရတယ်တရားရုံးကထင်းတင်းဆောင်ရခဲ့ပြီးသားကိစ္စတရက်ကိုဟိုသူကဒီတရားရုံးကအရေးမယူလို့ဆိုပြီးတော့ခုနကတော့လို့တရားရုံးကိုမထီမင်းမီပြုမှုနဲ့တရားစွဲမယ်ဆိုလို့ရှိရင်ဥပဒေကမအောင်မြင်နိုင်ဘူးလို့ပြောချင်ပါတယ်ဩဂတ်လ18ရက်နေ့ကမြောက်ပိုင်းခရိုင်တရားရုံးမှာကိုစီယာဖြိုးကို၃ရက်မြောက်နေ့ဖြစ်စစ်ဆေးခဲ့တာပါဥက္ကဋ္ဌအသက်ခံရတဲ့အမှုနဲ့ပတ်သက်ပြီးကြည်လင်းကို၃ရက်နှစ်တစ်ခါဝင်မြင်းဆောင်34အငှားရင်မောင်ဦးနေဝင်းကိုတက်ခဲ့တာကြောင့်၃ရက်နှစ်နှစ်အပြင်လက်နက်မှုနဲ့ပါဆွဲချက်တင်ထားပါတယ်အောင်ဝင်းစော်ကတော့၃ရက်နှစ်တစ်ခါဝင်မြင်းဆောင်34ဇေယျဖြိုးကတော့၃ရက်နှစ်တစ်ခါဝင်မြင်းဆောင်109နဲ့ဆွဲချက်တင်ထားပါတယ်အောင်ဝင်းထုံးကတော့တရားခံကိုအပေးကူညီခဲ့တဲ့ပုံမှာနှစ်သစ်နှစ်နဲ့ဆွဲချက်တင်ထားပြီးငွေကျပ်3500နဲ့အာမခံပေးထားပါတယ်ကျွန်တော်အောင်သူပါခင်ဗျာ